အိုရှာရှိတဲ့ဟာမကြီးကဇေယောင်းနဲ့အဲ့အမျိုးပဲရှိရဲ့ခုန်ချက်ကြီးဥမရှိရအရာအလုံးလုံးချင်းတယ်ဖာခန်စာဖာခန်စာအနေနော်ဖာခန်စာမမေပကြီးအတူနှစ်ယောက်သားသွားပြီးစူးလိမှာဖာခန်စာနော်ဇေယောင်းစာလို့ဆိုပြီးတော့နှမသားချင်းမဆာနမမဲ့ရရင်ဆဲဆိုပြောဆိုနေပါတော့နော် အော၀ါရာတွေချွေးနေပါတော့သူကိုသူမတ်ကြီးအုပ်အုပ်ပြီးတော့ဆရာဆရာဆိုပြီးသူကိုသူနန်းစားတုံးနေပါတော့အောက်တန်းစားကြီးရဲ့အကောင့်စစ်မှန်ကိုဒီနေ့မင်းတို့တွေ့ကြိတ်လိုက်ပါရရှင်တွေ့ကြိတ်လိုက်တဲ့အခါကျတော့အဲ့ဒီမှာเนาะအသေးကွဲမဲ့ဂျန်နိုင်ရဲ့ဈေးတွေတက်တက်သွားတယ်သူပြောနေရနော် သူရဲ့ဒီသွေးထိုးလုံဆောင်မှုမတရားပြောဆိုတော့ page နဲ့တခြားစီပဲနော်။စဝါဒီခတဲ့ထိုင်းတော်တော်မြန်မာငွေတက်တေတွေလွမ်းချုံနေရတယ်ဆိုသူကိုယ်သူထိုင်းမင်းသားလေးပါဆိုပြီးအမလေး။တာယာပြောမြူးပြီးတော့ပျော်ရွှင်နေရနော်။နေကင်းပတ်မှာအမလေးဘားလေးသွားလိုက်ကလတ်လေးသွားလိုက်။သူကဒိုးဂိုင်းစ်လုတ်ပါတယ်ပေါ်သူထိုင်းမှာဆိုပြီးတော့ပျော်လိုက်ပုံလေးတင်လိုက်နေ။အဲခီးသွားချင်းဒီအသက်ရွယ်နှုပြိုလန်းဆန်းစီပါသည်တို့ပါလို့နော်။တာယာပျော်ရွှင်မှု လုတ်ကိုဈေးတွေခေါနော်အလုတ်တွေကိုအတကုံလောက်နေကင်းနေလေဟောညာဘက်လဲရောက်ပြီလဲဆိုလဲဆိုတော့ဓမ္မမရေးထားတည်တယ်မိမိနှစ်တက်တယ်တဲ့ကိုပိုင်လောက်ကမိမိရဲ့နန်းတော်ကြီးပဲလी 40ကိုပဲရှိတည်တယ်เนาะသူရေးထားတာဟောညာဘက်လဲရောက်ပြီလဲဆိုရောသွေးဆုံးခိုင်တာပဲလာဒါမှမဟုတ်လို့ရှင့်လေလေပြန်းတာပဲလာမသိဘူးမြန်မာပြည်တွင်မှာ ခက်ခက်ခဲခဲရောင်းစားနေရတဲ့သူတွေကိုထိုင်ပြီးတော့နှစ်မသားချင်းမဆာနာအယုဒ္တအနတ်တာတွေဆဲဆိုနေသူကိုယ်တိုင်အမှမနော်ဘောင်းမီတွေရောင်းတာသူကိုယ်တိုင် ਨੇ LED ရောင်းတာเนาะအဲ့ဒီမှာသူရဲ့တိတ်ယုတ်မှန်ကိုချပြပေးလိုက်ပါတယ်ရှင်လူတွေအရန်တရားကြဖို့ကောင်းတယ်เนาะကိုကိုယ်တိုင်ကြတော့လှုပ်ချင်တာလှုပ်နေချင်တယ်လို့နေပြီးတခြားသူကိုကြတော့เนาะယောက်ျားကြီးဌာန်မဲ့နေအရှက်မရှိ မနာလိုမရှုစိတ်ပြီးတော့เนาะနှမသားချင်းမနာဆဲဆိုနေတော့တကယ်အောက်တန်းစားရဲ့ပုံပါရှင်။နားနော်သူဝတ်ထားတဲ့အဝတ်အစားတွေကွက်ထွက်တယ်။နားလေစမ်း